မင်းလေးကိုဝင်စိတ်ကမ်းမှာဂုံသိမောမီလောင်မလေးတိုင်းဒေသကြီးမဟာအောင်မြင်မြို့နယ်စိန်ပန်းရက်ကွက်ကန္နာလန်ကိုဝင်စိတ်ကမ်းမှာအော်တိုဘားလ14ရက်မိုးလင်းတနေ့ခွဲကကန့်ကတ်ထားတဲ့ဂုံတင်သိမောမီလောင်မှုဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်အဆိုပါဂုံတင်သိမောမှာတဲဆောင်လာတဲ့ကြက်ဆက်သိမ်းဘိုးကန်ရှိတဲ့ဂုံပစ္စည်းအချို့မီလောင်ပျက်စီးဆုံးရုံးခဲ့ကြောင်းမြန်မာနိုင်ငံမိသားတပ်ဖွဲ့မှစုံစမ်းသိရှိရပါတယ်။ကန်းကတ်ထားတဲ့ကုန်တင်သင်းမောပါကိုပစ္စည်းတွေအပြည့်တင်ထားပါတယ်။မိလောင်မိုးကြောင့်ကြက်ဆက်သင်းမောလောက်ရှိတဲ့ကိုပစ္စည်းအချို့ပျက်စီးဆုံးရှုံးမှုတွေရှိခဲ့ပါတယ်။နိုင်ခွက်လောက်ကြောင်မင်းကြီးသက်ခဲ့ရပါတယ်လို့မြန်မာနိုင်ငံမိသားတပ်ဖွဲ့မှတောင်းရှိသူတူကလည်းပြောပါတယ်။အဆိုပါမိလောင်မိုးဖြစ်ပွားရာကိုမဟာအောင်မြင်မြို့နယ်မှာရှိတဲ့မိသားတပ်ဖွဲ့နဲ့အရန်မိသားတပ်ဖွဲ့ဝင်တွေဟာမင်းကြီးသက်ရင်တွေရည်သေးရင်တွေနဲ့နိုင်ဝက်ကကြောင်မိငင်းသက်ခဲ့ရကြောင်လည်းသိရှိရပါတယ်။မီးလောင်ကျွမ်းမှုဟာဒေသခံမှပြောပြချက်အရဂရေဆော်ယာကနေလောင်ကျွမ်းတာဖြစ်တယ်လို့တော်ကြကြပေမဲ့လည်းတိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ပြီးခဲ့တဲ့အော်တိုဘာလ1ရက်ကလည်းမန်လေးစေယုံကြီးနှလုံးအထူးကုသဆောင်မီးလောင်ကျွမ်းမှုဖြစ်စဉ်လည်းရှိခဲ့ပါသေးတယ်။အလားတူဖြစ်စဉ်မျိုးပဲပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ17ရက်မွန်လဲတနေ့လောက်ကမုံရမြို့နယ်တာလာဝတီစိတ်ကမ်းမှာကက်ကတ်ထားတဲ့ကုန်တင်သင်းမောကြီးဘီးလောင်ဝင်ဖြစ်ပွားခဲ့ကြောင်းလည်းသိရှိရပါတယ်